ဝင်ဝင်ရတော့ဒါသူမဝင်ရပေါ့ဟိုမူတီအောင်နဲ့တည်ထားတယ်ဒါပေမဲ့မူတီအောင်ကဟိုရေတော့ကစားတာဟိုကိုနည်းနည်းပုတ်လို့နော်ဆက်လက်မစီတဲ့ဟိုဒီပွဲမှာအဲ့ဒါကြောင့်မို့နည်းနည်းထုံနေပြပေးတဲ့ဒါနှစ်ချီနည်းနည်းထုံကောင်းကောင်းထုံတော့အဲဒီပွဲမှာကျွန်တော်ဘောနာတော်ကြီးအနေတော့နည်းနည်းထုံတော့တော့ပြတော့လက်ဆွဲနှုတ်ဆက်မယ်အစီအစဉ်ဖြင့်ပထမကြီးအဲဒါကတော့ဝမ်ဝမ်လို့ခေါ်တယ်တောင်းတဲ့ဒေါတာတောင်းစီအဲဒီကြီးဒီကြီးYeah, they do, they do, they do. No, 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 no,
Yeah!